အားလုံးပဲမင်္ဂလာပါ Audio Wine စောင်းနိုင်မှာကြိုဆိုပါတယ်ယခုတစ်ခါမှာတော့ဆရာမင်းသင်္ခါရေးသားထားတဲ့ဘယောင်းတိုင်နဲ့တူသောယောက်ျားလိုအမည်ရတဲ့ဝတ္ထုလေးကိုဖတ်ပြပေးမှာဖြစ်ပါတယ်အားပေးနားဆင်ကြပါဦးမြတ်ဘယောင်းတိုင်နဲ့တူသောယောက်ျားဗဟံဘတ်တွင်မြမသမင်းဆိုင်ကြီးတစ်ဆိုင်ရှိခဲ့ပူ၏ထိုဆိုင်၏အမည်မှာရွှေညာသူဟူ၍ဖြစ်၏ရွှေညာသူသမင်းဆိုင်၏ပန်းရှင်မှာအသက်အရွယ်အဖြစ်30မြောက်ပဲမရှိသေးပေထိုဆိုင်ရှင်မင်းကလေးမှာအညာဒေသမှအတော်တန်ကျွယ်ဝသောမိဘများမှပေါက်ပွားလာသူဖြစ်၏တို့ရတွင်၎င်း၏မိဘများမှလည်းနှစ်အတန်ကြာပင်ရှေ့ဆက်နောက်ဆက်ဆိုသလိုကွဲလွန်ကြပေဖြစ်၏ထို့ကားထိုမင်းကလေးသည်မိဘများ၏အမွေကိုရားလိုက်တော်လဲဆွေမျိုးရင်းချဟု၍မရှိရကစီးပွားရေးကိုလည်းမိတို့မိပုံလောက်ကန်ရမည်ဟုမတွေးထက်အောင်ရှိနေလေ။တော်ချိန်၌မှာပင်၎င်းငယ်စဉ်ကထင်းချောင်းခဲ့သောဒေါ်ပုဆိုသည့်မိမကြီးသည်ခိုကိုရမဲဖြစ်ကရောက်ရှိလာလေ။ထို့ကြောင့်ရွှေညာသူမိန်းကလေးမှာတတိုးပေါ်တိုင်ပင်ဘက်လိုအပ်နေစဉ်တွင်ဒေါ်ပုကြီးရောက်လာသဖြင့်အစဉ်ပြေသွားလေတော်၏။တဘူရဲ့တင်းတင်းမှာအတွင်းဖြစ်စီရီယာလည်းရှိနေတော့ဆွေမျိုးနှိမ့်ဆက်ဆိုတာတွေကိုလည်းခေါ်ပြီးမထားရဘူးဆွေမျိုးရင်းချရလို့ကလည်းမရှိပြန်ဆိုနေတော့အခက်ကြုံနေတော့ဒေါ်ဘူးရောက်လာတာတင်းတင်းအဖို့တော့ဝမ်းသာလို့မဆုံးပါဘူးဟုတ်ပြောလိုက်တယ်ဒုက္ခဒေါ်ဘူးကြီးရလဲဟဲ့တင်းတင်းနင့်ကိုရှင်းရှင်းပြောရရင်နင့်ကိုခင်လုံးလို့လာတာမဟုတ်ဘူးငါမှယောက်ျားနဲ့ကွဲပြီးကိုကိုရမယ်ဖြစ်လို့ဒီငို့အရေးစွန်ပြီးလာခဲ့တာပဲဒီရောက်မှညီရဲ့မိဘငါကျေးဇူးရှင်တွေမရှိတော့ဘူးဆိုတာသိရတယ်ဟုတ်အဖြစ်ပြက်ကိုပြောပြလိမ့်ဘယ်လိုကြောင်းနဲ့ပဲရောက်လာရောက်လာတင်းတင်းတယောက်ထဲထားပြီးတော့ထွက်မသွားပါနဲ့တော့ပူရဲ့ဟုတ်တင်းတင်းကပြောလိုက်ရတော့ပူကမသွားပါဘူးကောက်နဲ့ခေါ်ထုတ်တော့မသွားပါဘူးဒီရထွက်သွားပြီးငါဘယ်မှာသွားနေမလဲဘယ်လိုသွားစမလဲကြီးလို့အမွေရထားတဲ့တထင်းမလေးတယောက်နဲ့အတူနေရတာငါဖို့နေဖို့လည်းမပူရစားဖို့လည်းမပူရဝတ်ဖို့လည်းမပူရငါဒီလောက်မိုက်ပတ်မလားတင်တင်ရဲ့ဟုတ်ပြောလိုက်တယ်ကဲဒီလိုဆိုရင်တင်တင်ငငယ်တုန်းကဒေါ်ပူကြီးဘာဖြစ်လို့ဒီငါထွက်သွားတာလဲဟုတ်တင်တင်ကမေးလိုက်ရဒေါ်ပူကဩဒါလားအဲ့ဒါကညီတို့ဖေထောင်ထားတဲ့အဝေးပြေးလော်ရီကားကြီးကဒရိုင်ဘာကိုဆန်တုတ်ကြီးနဲ့ခိုးရလိုက်ပြေးတာအဲ့ဒီတုန်းကငါကယူရိုမိုက်တုံးညီတို့အရွယ်လောက်ရှိသေးတယ်ဟုတ်ပြောလိုက်လေဟင်ဟင်တတင်ကတော့ယူလည်းမယူဘူးမိုက်လည်းမမိုက်ဘူးဒါကြောင့်ညီအပြိုကြီးဖြစ်နေတာပေါ့ငါမှတော့အသက်စိတ်တောင်မပြည့်သေးခင်ကကိုဆန်တုတ်ကြီးအနူးကောင်းတာနဲ့လိုက်ပြေးမိတာအဲ့ဒီမှာတင်ရေရင်နစ်တော့တာပဲအဲ့ဒီလိုလိုက်ပြေးပြီးနောက်တော့ကိုစန်းတုတ်ကြီးနဲ့ဘာဖြစ်လို့ကွဲသွားရလဲမကွဲလို့ရမလားတင်းတင်းရဲ့ဒီလူကြီးကသူ့ကိုသူလူပြိုဆိုပြီးငါ့ကိုညာပြီးခိုးသွားတာသူ့မြို့လည်းရောက်ရောတားကြီးမယားကြီးရှိတယ်ဆိုတာသိရတော့တာပဲဟုတ်တော့ပူကပြောရင်ခရီးမရေနွေးကိုငှဲ့၍မောလိုက်တယ်ဤအဲ့ဒီကနေနောက်ဘလို့ဖြစ်ရပြန်တာလဲဒီလိုဟေးကိုစန်းတုတ်ကြီးကငါ့ကိုဘကိုးဆိုင်ကနိုင်ဘက်မှာအင်ခန်းကလေးငှားပီးထားတယ်အစမှာတော့တရချားနဲ့ချားငါးစီလာတယ်ဈေးဘိုးတွေဘာတွေလဲမှန်မှန်ပေးတယ်နောက်တော့တလနေလို့တောင်တစ်ခါမရောက်တော့ဘူးအဲ့ဒီလိုမရောက်တဲ့အခါမှာအစမှာတော့ငါ့မှာအတော့ကိုပဲအားငယ်မိတယ်နောက်တော့လဲတင်းမလာတာကိုပဲငါဖို့ပွဲတော်ကြီးဖြစ်နေတော့တာပဲဟုတ်ဒေါ်ဘူးကပြောလေသည်ထို့ကားတင်းတင်းသည်မျက်လုံးလေးအကြောင်သားဖြင့်ဒေါ်ဘူးမျက်နှာကိုလှမ်း၍ကြည့်ရင်ဘလို့ကြောင့်ဦးစန်းတုတ်ကြီးမလာတာနဲ့ဒေါ်ဘူးအတွက်ပွဲတော်ကြီးဖြစ်နေရတာတော့ဟဲ့အဲ့ဒီချိန်မှာငါကငါနေတဲ့အိမ်ရဲ့မျက်စောင်းတုံးမှာရှိတဲ့မြစ်ကြောက်တို့တွဲကြိတ်တို့
တရေကျိုးတော်ရောင်းတဲ့ကလာနဲ့တိုက်တိုက်ပုံဖြစ်နေကြတာကိုဟမ်ဓာတ်ပုတ်ကြီးကလည်းယောက်ျားတယောက်ယူပြီးပြီပဲအကောင်းမှန်းသိရင်ရက်တန်းကရှက်လိုက်ပေါ့ထပ်ပြီးရှုပ်ရသေးတယ်သူခန်း၌တော်မူသည်အနည်းရှိစေပေါ်လိတ်ကိုကောက်ယူ၍မင်းကြီးရှိုက်ပါရင်ယောက်ျားဆိုတာငါ့ဖို့တော့ဖျောင်းနိုင်အတူကလေးတူတူလောက်တောင်တန်ဖို့မထားဘူးခဲ့ဒါပေမဲ့မင်းမရှိတဲ့ညမှာဖျောင်းနိုင်အတူကလေးရလဲအသုံးဝင်နေပြန်ရောမဟုတ်လားညာရင်ညတာမှာဖျောင်းနိုင်အတူကလေးတူတူတောင်မရှိရင်မဖြစ်သလိုပဲယောက်ျားဆိုတဲ့တတဝဟာလဲတကယ့်လေမောင်ကြီးရဲ့စံတဝဝနဲ့ရှောက်ရမယ့်အဖြစ်မျိုးမှာလိုအပ်တယ်ဟုတ်ပြောလိုက်လေတူကတင်းနေသည်တော်ပို့ဤစကားကိုနားထောင်ရင်တခက်ခက်ရီမောလေတော့ဤရီမောပြီးနောက်တော်ပို့ပြောလိုက်တော့မှယောက်ျားတွေဟာဖျောင်းနိုင်ဖြစ်သွားတော့လေဟုတ်ပြောလိုက်လေအစ်စ်ပဲဟဲ့ငါအတွက်တော့ယောက်ျားဆိုတာဖျောင်းနိုင်မယ်ငါပြောမယ်ငါသဲချောက်တက်တယ်ပြီးတော့အိမ်သားကိုလည်းညာဘက်မှာတက်လိရှိတယ်အိမ်သားတက်တဲ့ခါမှာငါယူထားတဲ့ယောက်ျားအားလုံးအိမ်သားအပြင်ဘက်မှာမတ်တက်ကလေးရက်ပြီးဆောင်ခိုင်းတာပဲယောက်ျားမရှိတဲ့ခါကျတော့အိမ်သားတွေကရေအုပ်နှုတ်ခမ်းပေါ်မှာဖျောင်းနိုင်အတူကလေးထွန်ပြီးတက်ရတာပေါ့အဲ့ဒီတော့ငါကယောက်ျားဆိုတာညာဘက်အိမ်သားတက်ရင်အဖော်လိုက်ခိုင်းမို့လို့သဘောထားတာဒင်းတော့မရှိရင်တော့ဖျောင်းနိုင်အတူကလေးအားကိုးရတာပဲဟုတ်ဒေါ်ပိုကြီးကအားရပါရပြောလေတော့ဤတင်းတင်းမမူတော်ဘူးကြီးစကားကိုသဘောချသဖြင့်တခက်ခက်ရေးနေလေ။တော်ကတော်ဘူးကဒီမတဲ့နဲ့ငါမရှိရင်ညီလေယောက်ျားယူချင်ယူ။မယူရင်တော့ညာရေးညတာမှအခက်တွေ့လိမ့်မယ်။ဟင့်အင်းတင်းတင်းယောက်ျားမယူဘူး။ဒါပေမဲ့တော်ဘူးကြီးလိုလေယောက်ျားတွေကိုဖျောင်းနိုင်လို့သဘောမထားပါဘူး။ဟုတ်တင်းတင်းကပြန်ပြောလိုက်လေ။အထက်ကဆိုခဲ့တဲ့အတိုင်းတော်ဘူးကြီးရောက်လာပြီးနောက်တင့်တင့်အဖို့အဆဆအယာယာအစဉ်ပြေသွားခဲ့ပြီဖြစ်နောက်ဆုံးတွင်မြေတိစီဝါရေးမှမလုပ်ပဲမမသားနှစ်ဦးတည်းတာကြီးတလုံးအတွင်း၌နေထိုင်ခြင်းသည်မသင့်တော်ဟုတော်ဘူးကဆိုသည်ဖြင့်ထိုတိုက်အညီကိုရောင်းချကာရန်ကုန်မြို့ဗဟန်းဘတ်တွင်အတော်တန်ကြံ၍အတော်တန်တက်ရသောအိမ်လေးတလုံးမှပါသည့်မြေခွဲတစ်ခွဲကိုဝယ်ယူလိုက်လေ၏လွန်စွာကောင်း၏တော်ပူကြီးအားချက်ရေးပြုတ်ရေး၌ကုညီရန်အတွက်မိန်းကလေးနှစ်ဦးကိုလည်းခေါ်ထားလိုက်သည်ထို့ပြင်ယောက်ျားလေးစပွဲတို့သုံးဦးကိုလည်းတလ30ဖြင့်ငှားရမ်းထားသည်တင်းတင်းမမူကောင်တာစပွဲ၌ထံ၍ငွေသိန်းချင်းနှင့်သွားကြားထိုးထန်ပေးခြင်းအလုပ်ကိုသာလုပ်ရလည်သည်တင်းတင်းတို့၏ချွေးညာသူတမင်းဆိုင်မှာအကြီးကလူကြိုက်များတော်ဟင်းမှာပဲကြီးနှစ်နှင့်ကြီးရွက်တို့ဖြစ်တင်းတင်းတို့၏ဆိုင်တွင်တမင်းလာကပေးပြီးစားရန်အတွက်လူတယောက်လာ၍ပြောသဖြင့်တင်တင်တို့ကလက်ခံလိုက်လေ၏တို့တို့၏အမည်မှာကိုအုံးသာဟု၍ဖြစ်၏ကိုအုံးသာသည်အစိုးရယုံကြည်တယုံမှဘီစီကောဌာနခွဲဆေးကြီးဖြစ်၏၎င်းကိုအုံးသာသည်တမင်းစားသောအခါတိုင်း၌စားဖို့သည်စားလေးသည်အချင်ဖို့သည်အယိုးများသည်စသည်ဖြင့်အစဉ်သဖြင့်ခြေများလေးရှိ၏ထို့ကြောင့်တင်တင်နှင့်မကြာခဏစကားများရလေတော့၏တင်တင်သည်ကိုအုံးသာကြီးနှင့်စကားများတိုင်းတော်ပူကြီးအားကိုအုံးသာကြီးကိုတင်းတင်းပြည့်ကြီးလို့မရဘူးအဲ့ဒါတော်ပူသူ့ကိုယူလိုက်ပါလားဒါမှတော်ပူညာဘက်အိမ်သာတက်ရင်အိမ်သာနားမှာစောင့်ရတဲ့ဒုက္ခသူတွေ့သွားမယ်ဟုတ်ပြောလေဒုက္ခတော်ပူကညာဘက်အိမ်သာတက်ဖို့တော့ဒီကောင်မျိုးမယူပါဘူးဟဲ့ဖျောင်းနိုင်အတူလေးတူရှိရင်ပြီးတာပဲဟုတ်ပြန်ပြောလေတို့ကတင်းတင်းကဒီလူကြီးလိုဟာမျိုးဟာတော်ဘူးပြောသလိုဖျောင်းတိုင်တတိုင်းလောက်ပဲသဘောထားဖို့ကောင်းတယ်ဟုတ်ပြောလိုက်လေသည်တို့ကတော်ဘူးကြီးသည်တဟဲဟဲရည်ရင်တချို့ကတ်ဆေးနေတဲ့လူတွေကဖျောင်းတိုင်ကိုကြာကြာသုံးရောက်အောင်ဆိုပြီးရေစိန်ထားလေရှိတယ်အဲ့ဒီရေစိန်ထားတဲ့ကတ်ဆေးနဲ့ဖျောင်းတိုင်ကထုံတဲ့အခါတိတ်ပြီးအတန်မြည်တယ်ဟာဒီအုံးသာဆိုတဲ့ကောင်လည်းပြက်တော့ပြက်တော့နဲ့ရေစိန်ဖျောင်းနိုင်ကြီးမိထွန်းရသလိုပဲဟုတ်ပြောလိုက်လေတင်းတင်းတို့ဤဆိုင်တွင်ဆေးရကြီးအုံးသာလာပေးဖြစ်စားတင်စားတော့ပြီးမကြာမီ၌ပင်အခြားလူတစ်ယောက်လည်းလာပေးဖြစ်စားတော့ပြန်၏တို့သူမှာကိုညိုဆိုသူဖြစ်၏၎င်းကိုညိုသည်ပကြီးစရာတစ်ယောက်ဖြစ်၏သူသည်
သမင်းလာကပေး၍စားသည်ဆိုတော့လေဆိုင်တို့မမှန်လာသည်မဟုတ်တခြားတွင်အစင်တင့်တယ်လို့စားခြင်းစားလိုက်တခါတရံတလလုံးတွင်ဆယ်ရဲလောက်သာလာ၍စားလေရှိထို့ကြောင့်၎င်းလာ၍စားသောနေများ၌တင်းတင်းတို့အနေနဲ့မစားဖြစ်သောရများအတွက်ထောက်ထားကဟင်းပုံများထည့်ပေးလေရှိဤတို့ထည့်ပေးသည်ကိုဆေးရဲကြီးကိုအောင်သာကမနာလိုမရှုစိတ်ဖြစ်လေရှိတင်းတင်းသည်ကိုညိုနှင့်ပတ်သက်၍တော်ပုပါတော်ပုကိုညိုကြီးကဂျေးတော်မများဘူးစားခြင်းတဲ့နေ့မှလာပြီးစားတယ်ဒါပေမဲ့သူလာတိုင်းအရက်နှန်းကပါလာတာကြီးပဲတော်ပုအဲ့ဒီကိုညိုကြီးကိုယူလိုက်ပါလားဒါမှညာဘက်အင်သာတက်တဲ့ခါတရေမကြောက်တော့ဘူးပေါ့အင်သာဖော်လိုက်ဖို့သုံးရုံကတော့ဒီလိုအရက်သမားမျိုးမယူသေးဘူးဖျောင်းနိုင်တထုပ်ဝယ်ထားမယ်ဟဲ့ကုညိုကြီးကသဘောကောင်းပါတယ်တော်ပူရဲ့ဒီလူမျိုးသဘောကောင်းတာပေါ့ဟဲ့သူကဘာနဲ့တူတယ်လဲဆိုတော့ထွန်းထားတဲ့ဖျောင်းနိုင်နဲ့မတူဘူးစရိယာချေလို့တက်စစ်ထွန်းထားတဲ့ဖျောင်းနိုင်နဲ့တူတယ်အဖော်ပေါင်းနဲ့ထွန်းထားတဲ့ဖျောင်းနိုင်ဆိုတော့ကြာကြာမခံဘူးအကြီးပျော်သွားတော့တာပဲသူတို့ချင်းချင်းအပူတွေဟပ်ပြီးအကြီးပျော်သွားတော့တာပဲအဲ့ဒီမောင်ညိုတို့လိုယောက်ျားမျိုးကအဖော်ပေါင်းနဲ့တွေ့ရင်အင်ကိုတရေမြပဲပြောသလိုနေမဲ့ယောက်ျားမျိုးပဲဒင်းကိုယူတဲ့မိမကတော့ပလင်းကုံရောင်းစားရမယ်ဒိုးကတော့ဝေးသေးဟုတ်တော်မူကမဲ့ကရွက်ကပြောလေထုံနောက်တွင်ကလာဝေးစားသောဗေဒင်ဆရာတယောက်ရောက်လာပြန်သည်သူဗေဒင်ဆရာ၏နာမည်မှာကိုပါလက်ဟု၍ဖြစ်၎င်းကိုပါလက်သည်သမင်းဆိုင်သို့ရောက်သည့်ခါ၌ယနေ့ဖို့ဗနယောက်ကိုဗေဒင်ဟောခဲ့ရသည်ဟောခဲ့သောပုဂ္ဂိုလ်များထဲတွင်မြမအဆင့်တန်းမြင့်တော်သူများပါသည်ညံပူဇော်ကမြမကတော့သွားသည်စသည်ဖြင့်မြသူတစုံတယောက်ကမြမမေးပါပဲလျက်ပြောလေရှိသည်တို့ရတွင်ညာတော်အဖြစ်သမင်းလာကကိုကြေအောင်ပေးနိုင်သည်ဟု၍မရှိပဲအဆင့်တစ်ဖြစ်ငါးချက်ကြံ30ကြံဖြစ်နေလေရှိထို့ကြောင့်တင်တင်ကတော်ပုပါတော်ပုဗရင်ဆရာဥပါလိတုလိုယောက်ျားမျိုးကဘလို့ဖျောင်းနိုင်မျိုးတဲ့ပါသလဲသူကဝါဆိုဖျောင်းနိုင်လိုဟာမျိုးဟဲ့ဝါဆိုဖျောင်းနိုင်လိုဟာကလည်းကြည့်လိုက်ရင်တော့ဟိုက်နေဟန်နဲ့တကယ်တကယ်ကြည့်လိုက်တော့ဘာမှလည်းဟုတ်တာမဟုတ်ဘူးဖျောင်းကလည်းပွားစစ်စစ်နဲ့အထဲမှာလေခိုးနေရတွေကလည်းပါသေးထုံးတော့လည်းကြာကြာမခံဘူးဗေဒင်ဆရာပါလေးတုတ်လို့လူကလည်းအဲ့ဒီလိုပဲလေသိမ့်များတာဟုတ်ပြောလေဤတော့နဲ့တင်းတင်းတို့ဆိုင်သည်တဖြည်းဖြည်းအသားကျ၍လာလေတော့ဤစားတော့သူများမှာလဲစိုင်းဤလက်ရာကိုတည်တော်ဖြစ်သူရောက်ရှိနေသည်ဖြစ်ရာဖင်္ဃာသားကဲ့သို့ရောင်းရသည့်နှင့်အလွန်ရောင်းရပြီးမရောင်းရသည့်နှင့်ချက်ထားသောသမင်းများပိုးနေသည့်ဖြစ်သူမရောက်တော့ပေရောင်းရသောပကံရေအတွက်ပုံမှန်ကဲ့သို့ဖြစ်သွားပြီဖြစ်၏တင်းတင်းလဲထိုလုံငန်းပေါ်၌အကျိုးမြတ်တည်တာလာသည်ဖြစ်ရာအလုတ်ပေါ်တွင်ရခင်ငါးထက်စိတ်ဝင်စား၍လာလေတော့၏ဤသို့နေလာခဲ့ရာတနေ့တွင်စိုင်းသို့လူတဦးရောက်ရှိလာလေ၏ထို့သူသည်စာဤတောင်ဆုံးသပွဲတွင်ရွေးထိုင်ပြီးသမင်းစားမယ်ဝတ်သားနဲ့ပေးပါအဲ့ဒါကိုပိုက်ဆံဘယ်လောက်ကြလဲဟုတ်မေးလိုက်ရတင်းတင်းကစားပြီးမှပေးလဲရပါတယ်ရှင်ဟူ၍ပြန်ပြောလေ၏ကျုပ်ကသမင်းအပူပကံတွေမယူဘူးတခါတည်းတွက်လို့ရပါတယ်ဘယ်လောက်ကြလဲအဲ့ဒါလေစားပြီးမှပေးပါဘယ်လောက်ကြတယ်လဲငါးချက်ကြပါလေဟုတ်တင်းတင်းကပြောလိုက်ရထို့သူသည်ငါးချက်တန်တရွတ်ထုတ်ကစွဲထုတ်ကလေးအားဟဲ့တငယ်ဒီမှာငါးချက်သမင်းတွေလာချပြီးရင်မင်းတို့လည်းနားမလာကြနဲ့ဘာယူအောင်မလဲလို့လဲလာမမေးနဲ့ဘာမှမယူဘူးဟုတ်ပြောလေတော့ဤတင်းတင်းသည်တို့လူအားထူးဆန်းတဲ့ကဲ့သို့ကြည်နေလေတော့ဤတို့ချိန်နိုင်မှာပင်ဇပွဲတော်ကလေးသည်ထမင်းဟင်းတို့เสียငံပြာကြီးများကိုသူဤဇပွဲသို့လာ၍ချပေးလေဤထို့နောက်လက်စဲရည်စလုံးလေးလာ၍ချပေးပြီးလျှင်တို့သူဤဇပွဲမှရှောင်၍သွားကြလေဤတို့သူသည်လက်ကိုဆေးပြီးနောက်သူဤထမင်းမကန်ပေါ်သို့ဟင်းမကန်တစ်ခုလုံးကိုမှောက်ချလိုက်လေဤပြီးလျှင်တို့เสียများကိုတကြွတ်ကြွတ်ဝါ၍ခတ်တော့တော့ခတ်လွန်းလွားစားလိုက်ရာခနာချက်ချင်းပင်ပြီးသွားလေတော့ဤထို့နောက်လက်စေးလက်တော့ခါ
သွားကြထိုးရန်ကိုမျှမတောင်းမဲထွက်သွားလေတော့၏နောက်တနေ့တွင်လည်းထိုးသူရောက်လာပြီလျင်တနေ၏စပွဲပေါ်သို့ငါးချက်တံတရွက်တင်သွားပြီးဝက်သားနှင့်ဟုပြောကဇမန်နေရထိုင်ခဲ့သောတောင်စပွဲသို့သွား၍ထိုင်လေ၏ထမင်းဟင်းများရောက်လာသောခါ၌လည်းဇမန်နေရခက်သို့ပင်ထမင်းမကန်ထဲသို့ဟင်းမကန်တစ်ခုလုံးပုံချကာစားတောက်၍ထွက်သွားပြန်လေ၏ထိုသူသည်အင်းဒီတိုင်းတလခန့်စားတောက်လာခဲ့ပြီဖြစ်၏။လာသည့်ခါတိုင်းလည်းဝတ်သားနှင့်ဟုပြောကာစားတောက်ပြီးမြသူ့အုံမြအဖိုးစကားပြောခြင်းမရှိခဲ့ပေ။တင်းတင်းပါဝင်တဆိုင်လုံးသည်ထိုသူအားကောင်းစွာမှတ်မိနေပြီဖြစ်၏။ထိုသူလာသည်ကိုမြင်လျင်ဆိုင်သို့မရောက်ခင်ကပင်ဝတ်သားနှင့်တပွဲဟုကြိုတင်၍អော်ထားလိုက်လေ၏။ထမင်းလာကပေးစားသောစေရေးကြီးကုန်းသာပကြီးဆရာကိုညူပေရင်ဆရာကိုပါလက်တို့ဝင်၎င်းအားမှတ်မိနေပြီဖြစ်တနေ့တွင်ထိုသူသည်ဆိုင်ထဲသို့ဝင်လာပြီးတင်းတင်းဤစပွဲပေါ်သို့ငါးချက်တံတရွက်တင်လိုက်လျင်ပေရင်ဆရာကိုပါလက်ကထောင်းကန်အတိုင်းဝတ်သားနဲ့ပဲလားမဆွေဟုတ်မေးလိုက်လေထိုသူသည်ပေရင်ဆရာကိုပါလက်အားအံ့ဩသောမျက်နှာထားဖြင့်ကြည့်လိုက်၏ထို့နောက်ခမဒီဆိုင်ကစပွဲတို့လားဟုတ်ပါဘူးဗျကျုပ်ကဘယ်ရင်ဆရာပါဘယ်ရင်ဆရာကဘာဖြစ်လို့သမင်းဆိုင်ကိစ္စမှာဝင်ပြီးပြောနေရတော့စပွဲထိုးလှုပ်ချင်လို့လေ့ကျင့်နေရလားစပွဲထိုးလှုပ်ချင်ရင်ကျုပ်ထိုင်မဲ့စပွဲကိုသွားပြီးအဝေါနဲ့တုပ်လိုက်ကိုမှဟင်းဆက်တွေကျနေတယ်ဟုတ်ပြောလိုက်ရဘယ်ရင်ဆရာကိုပါလက်ကလည်းချက်ချင်းဒေါသဖြစ်ခြင်းတို့ကြောင့်မျက်နှာတစ်ခုလုံးနေရဲသွားလေတော့ဤကျုပ်ကဘာဖြစ်လို့စပွဲထိုးလှုပ်ချင်ရမှာလဲဟုတ်ကိုပါလက်ကဒေါနဲ့မောနဲ့ပြန်ပြောလိုက်လေခင်ဗျားဘာဖြစ်လို့ဝတ်သားနဲ့စားမလဲလို့မေးရတာလဲဒါကစပွဲထိုးမေးရမယ့်စကားဗျဒီမှာကုတ်လို့ဦးကြောင်ကြောင်မလုံးနဲ့နာသွားမယ်ဟုတ်ဆိုကထိုသူလဲ၎င်း၏နေရာသို့သွားပြီးဓမင်းမကန်ထဲသို့ဟင်းများတုံချကစားတောက်နေလေတော့ဤထိုသူထွက်သွားသောခါ၌ဗေဒင်စရာကိုပါလက်ကအနေနာမှသူများအားအဆက်ပြေးစိန်သောငါကျုပ်ကလည်းသတိမထားမိဘူးဒီချိန်မျိုးမှာခိုင်ရန်ဒေါသဖြစ်တတ်တယ်ကျုပ်လက်ပေါ်မှာအင်္ဂါနင်းပြီးစမ်းပေါ်မှာစေတံရောက်နေတယ်ဟုတ်ပြောလိုက်ရပကြီးဆရာကိုညိုကြီးကဒီမှာပေးရင်ဆရာကြီးလက်ပေါ်ကိုအင်္ဂါနင်းလို့လည်းမဟုတ်ဘူးခေါင်းပေါ်မှာရာဟုနင်းလို့လည်းမဟုတ်ဘူးခမည်းပတ်ဆက်ကြီးအငြိမ်းမနေနိုင်လို့ဖြစ်တာဟိုလူမှာဘာပြစ်မှမရှိဘူးသူ့ဘာသူချက်သားနဲ့ပဲဆဆဝတ်သားနဲ့ပဲဆဆခမည်းအလုံးမှမဟုတ်တာဒီမှာပကြည့်စရာခမည်းမသိဘူးမဆိုတဲ့အင်္ဂါဂျူဟာလက်ပေါ်ကိုဒီဂရီကိုက်နင်းလိုက်ရင်သိပ်ပြီးဆိုတယ်ကိုလို့ပြီးတော့ကျုပ်ကကန့်ညံ့နေတာဟုတ်ပြန်ပြောလေတို့ရတွင်ပကြည့်စရာကိုညိုကကန့်ညံ့တာတော့ကျုံမသိဘူးခမည်းဟာရှာရှည်တဲ့လူတစ်ယောက်ဖြစ်တာတော့သိကြတယ်ဘာတွေပဲဖြစ်ဖြစ်ခမည်းဟာနရင်အရိုက်ခံရမှပြိမှတ်လိုမျိုးဟုတ်ပြောလိုက်လေထို့နောက်၎င်းတို့လည်းထမင်းစားပြီးအရှုပ်ရှုပ်ထွက်သွားကြလေဒုက္ခတည်တင်ကဒေါပုဟာဒေါပုရဲ့ဟိုဖျောင်းနိုင်ကဘယ်လိုစားလဲအဲ့ဒီဖျောင်းနိုင်ကတော့အစမ်းပဲဟဲ့သူကဘာနဲ့တူတယ်လဲဆိုတော့၆တိုင်တို့ကြောက်ဖျောင်းနိုင်နဲ့တူတယ်မာကျွတ်ကျွတ်နဲ့ဒါပေမဲ့ထောင်းလို့တိတ်ပြီးကောင်းတယ်မီးတောက်ညီတယ်ဖျောင်းဆက်တိတ်ပြီးမကြဘူးကုံအောင်လောင်းတယ်ဆိုင်တိုင်းမှာဝယ်လို့မရဘူးသူက6တိုင်နဲ့တီးတန့်လုပ်ပြီးရောင်းတာဟုတ်ပြောလိုက်လေထောင်းနောက်ကာလတွင်ကရွှေညာသူထမင်းဆိုင်တို့လူတယောက်ထမင်းလားကပေးစားရန်ရောက်ရှိလာပြန်၏ထိုသူကဒေါ်ပူကြီးကခရစ်စမတ်ဖျောင်းနိုင်ဟုပေးထားလေရှေးခါကခရစ်မတ်ကာလတွင်၃ရံအတွက်အင်္ဂလန်မှဓာတ်ရိုက်တင်သွင်းသောတပေတိတိရှေးလျားသည့်ခရစ်မတ်ဖျောင်းနိုင်တစ်မျိုးရှိခဲ့ဖို့သိဆို၏ဖျောင်းနိုင်အကြောင်းမှလည်းမိုးပြရောင်ပန်းနုရောင်အနီရောင်အဝါရောင်ဟု၍ရောင်စုံရှိ၏ဖျောင်းနိုင်ဝယ်လျင်ဖျောင်းနိုင်တင်၍ထွန်းရံအတွက်လက်ကင်ပါသောခွက်ကလေးများပင်အပိုရရှိသည်ဆို၏ထိုလူသည်ဤဘိုဆန်ခြင်းကိုအကြောင်းပြု၍ဒေါ်ပူကြီးကခရစ်မတ်ဖျောင်းနိုင်ဟုအမည်ပေးထားခြင်းဖြစ်၏သူတို့၏အမိမှလည်းမြမအမိရိုးရိုးမဟုတ်
င်္ဂလိပ်မြန်မာကာဗျာအမည်ဖြစ်နေသည်၎င်း၏မြန်မာစန်နေပါတူဟု၍ဖြစ်၏၎င်းသည်ဥပတူ၏သားစန်နေဖြစ်ဖွယ်ရာရှိ၏၎င်းစန်နေသည်စကားပြောသောအခါ၌အင်္ဂလိပ်စကားများညှပ်၍ပြောတတ်၏လွန်စွာမှလည်းရင်ကျေးသိမ်မွေ့၏များသောအားဖြင့်၎င်းဝတ်သောအဝတ်အစားများမှာဘောင်းမီနှင့်စပိုးရှက်တာဖြစ်၏ရုပ်ရည်မှာလည်းဘိုကာပြားတူးနှင့်သာတူးနေတော်၏စန်နေသည်နိုင်ငံခြားကုမ္ပဏီကြီးတစ်ခုမှအသေးစားကိုယ်စားလှယ်ကလေးဖြစ်၏ကုမ္ပဏီအလုပ်ဆိုသည်မှာလည်းမမယ်ရရမရှိလာပေလာကမှမူမမှန်ရသောဟု၏စန်နေသည်ရေကူးခြင်းတင်းနေရခြင်းပြောဝဲစားထွက်ခြင်းစသောပျော်ရွှင်ပွဲရာကောင်းသောအလုံများဖြစ်သောအချိန်ကုန်လျက်ရှိလေတော်၏စန်နေ၏နောက်တွင်သမင်းလာကပေးစားသူတယောက်တိုးလာပြန်၏ထို့သူမှမူရုံတယောက်မှအရာရှိတဦးဟုသိရ၏အရာရှိဟုဆိုတော့လေလစာအဖြစ်များလာသည်မဟုတ်သို့တော့ဂိုက်ဆိုင်ကောင်းလာ၏ထို့သူ၏မိမာကိုတောင်းရွှေဟု၍ဖြစ်၏အိန္ဒိယ၌တနင်္ဂနွေဆိုင်တွင်သမင်းလာကပေးစားသူများ၏စင်းကိုပြန်လည်၍တင်ပြရပေမည်ယေရှုပြောင်းနိုင်နှင့်တူသောဆေးရည်ကြီးကိုုံသာသက်စေထွန်းသောပြောင်းနိုင်နှင့်တူသောပကြီးစရာကိုညူဝါဆိုပြောင်းနိုင်ကဲ့သို့လေခု၍ပွာရောင်းရောင်းဖြစ်နေသောပေရင်စရာကိုပါလက်ကြောက်ပြောင်းနိုင်နှင့်တူသောဘူးဆက်ဆက်လူသာခရစ်စမတ်ပြောင်းနိုင်နှင့်တူသောဆန်နီဘတ်တူယခုနောက်ဆုံးရောက်ရှိလာသောအရာရှိကိုတောင်းရွှေတို့ဖြစ်၎င်းကိုတောင်းရွှေမူဒေါ်ပူကြီးကနေပူမှု၍တွန့်လိုက်နေသောဖျောင်းနိုင်ဟုတင်စားခေါ်ဝေါ်လေ၎င်းဖျောင်းနိုင်နှင့်တူသောယောက်ျား6ဦးနှင့်ကြောက်ဖျောင်းနိုင်နှင့်တူသည့်လူမှလွဲ၍ကြံ5ဦးစလုံးသည်ရွှေညာသူတင်တင်အားတစ်စည်းတစ်စောင်းသို့မဟုတ်တိတိတတ်တာပိုပန်းညလေတို့ရတွင်တင်တင်သည်ကက်ဆေးနေသောဂုံးသားကြီးအားမျက်နှာသာမပေးအရတောင်းလေးရှိသောပကြိစရာကိုညိုကိုလည်းအယောမဝင်ဗေဒင်စရာကိုပါလက်ကူမူစိတ်ကူးတဲ့မျှမထက်ကြောက်ဖျောင်းနိုင်တဲ့တူတော်လူသားမှမူတင်တင်နဲ့အဆက်ဆက်မရှိထိုသူကလည်းတင်တင်ကိုရှိသည်ဟု၍မျှဝယ်မထင်ထို့ကြောင့်တင်တင်၏မေတ္တာပန်းကိုသူနိုင်ငါနိုင်အပြိုင်ကျဲရမည်သူဟု၍စံနေနဲ့ကိုတောင်းရွှေသာရှိပေ၏ကိုတောင်းရွှေမှမူသမင်းဆိုင်သို့လာတိုင်းတင်တင်၏ရှိတွင်အလောက်မိမြများကြောင့်တပည့်များမှလည်းမိမိကမိမြပင်တင်ပြပေးသည့်ဖြစ်စေမတက်ကြွ၍မိမိသာလျှင်ပင်ပန်းရကြောင်းရုံးစင်း၍အိမ်ပြန်ခဲ့ပါလင်လဲမိမိမှာတကိုယ်ရတကာရဖြစ်၍မိမိဘဝမှာခန်းချောင်းလျက်ရှိကြောင်းပြစ်ခတ်ပြောဆိုလေတော့၏စန္ဒီမမူထို့သို့မဟုတ်မိမိယနေ့မြစ်တိနေရာသို့ပျော်ပွဲစားထွက်ကြောင်းမိမြပျော်ကြောင်းပျော်ပွဲစားမှပြန်ဘကိုးသို့ရောက်တွင်ချွေတာလျံဖျားသူဝင်ရောက်ဖူးမြော်ချရာပျော်ဝဲစားထွက်သူများသည်နှောသားဖြင့်ပြုလုပ်ထားသောဘူးကွက်များကိုအလူရွက်ပဲချကြောင်းထို့ကြောင့်တနည်းအတွက်၎င်းကလည်းသတိရကတုပတ်ပဝါထက်ရန်ဘူးဝိုင်းကလေးနှင့်လက်ဝရရံများထက်ရန်ဒေရောင်ဘူးကလေးဝဲလာခဲ့ကြောင်းပြောဆိုကတနင်အားလက်ဆောင်ပေးလေခရစ်စမတ်နေ့ဆိုကခရစ်စမတ်လက်ဆောင်ပေးလေမွေးနေ့ဟု၍မွေးနေ့လက်ဆောင်ပေး၏၎င်းသည်မြေတိခါမြဆညစ်တီကိုမတွေ့ရအမြဲပြောနေသူဖြစ်ပြီးဆိုင်သွတ်လာရင်လည်းလေလေးတချွန်ချွန်နဲ့လာလေးရှိ၏တင်းတင်းကလည်းစန်နီအားမျက်စိကျ၍နေပြီဖြစ်၏နောက်ဆုံးတွင်စန်နီနှင့်တင်းတင်းတို့သည်ချစ်သူဖြစ်၍သွားကြလေတော့၏ထို့နောက်မင်္ဂလာဆောင်ရန်အတွက်ဖိတ်စာများဝင်ဝေလိုက်ပြီဖြစ်၏တင်းတင်းသည်ကိုအောင်သာကိုညူကိုပါလက်ကိုတောင်းရွှေတို့အားတင်တဲ့မင်္ဂလာဆောင်ကိုလာပြည့်အောင်လာရမယ်နော်ဟုပြော၍ဖိတ်စာများပေးလိုက်ပြီဖြစ်၏ဖိတ်စာရသောနေ့တွင်အခါတိုင်း၌သမင်းနပကံစားလျက်ရှိသောကိုတောင်းရွှေသည်သမင်းနပကံပင်ကုံအောင်မစားနိုင်ပဲဖြစ်သွားရှာလေသည်ဗေဒင်စရာကိုပါလက်ကမူတင်တင်အားဟိုတော့ငါစပွဲမှာနေတိုင်းသမင်းစားရလူကိုဖိတ်စာမပေးဘူးလားပေးရမှာပေါ့ကိုပါလက်ရဲ့ဒါပေမဲ့သူ့နာမည်ကိုတင်တင်မှမသိပဲနဲ့ဒါလို့ဆိုရင်ဖိတ်စာလို့တခုကြုတ်ကိုပေးထားသူလာတော့နာမည်မေးပြီးဖိတ်စာပေါ်မှာရေးပြီးပေးလိုက်မယ်ဟုတ်ကိုပါလက်ကပြောလိုက်ရတင်တင်ကသဘောတူသဖြင့်
ထိစာအလုပ်တစ်ခုပေးလိုက်လေသည်ညမကျမီ၌ပင်ထိုသူသည်ထမင်းဆိုင်တွင်သို့ဝင်ရောက်လာလေတော့၏ထိုကကိုပါလက်ကထိုသူအားမဲဆွေနာမည်ဘယ်လိုခေါ်သလဲခမည်းကဘာလုပ်နေလဲမင်္ဂလာဆောင်ဖိတ်ချင်လို့ပါခမည်းဟာအသက်ကြီးမှမင်္ဂလာဆောင်မလို့လားမင်္ဂလာဆောင်မှာကြုံမဟုတ်ပါဘူးတင်းတင်းဆောင်မှာပါတင်းတင်းဆိုတာဘယ်သူတော့ကြောက်မှမသိပဲဒီဆိုင်ရှင်မင်းကလေးလေဟိုမှာထိုင်းနေရလေခမည်းကလည်းဘာမှမသိပါလားအဲ့ဒီမင်းကလေးကလင်ယူလာတော့ဟုတ်ပါပြီလင်ယူပြီးရင်ထမင်းဆိုင်မဖွင့်တော့ဘူးလားထမင်းဆိုင်ပိတ်မယ်ဆိုရင်စောစောပြောထမင်းဆိုင်ပြောင်းရမယ်ဆက်မပိတ်ပါဘူးဆက်ပြီးရောက်မှာပါခမည်းကတော့တင်းတင်းမင်္ဂလာသတင်းကိုကြားပြီးမတုံ့လောက်ဘူးကိုတောင်းရွှေ့ဆိုတဲ့လူကတော့ထမင်းတောင်မစားနိုင်တော့ပဲပြန်သွားရှာတယ်အဲ့ဒီလူဘာဖြစ်လို့မစားနိုင်နိုင်လဲနေမကောင်းဘူးလားနေမကောင်းရင်တော့ထမင်းမစားဘဲနေတာအကောင်းဆုံးပဲကော်ဖီလေးပါလေးတောက်နေဖို့အချံပေးလိုက်စမ်းပါဟုတ်ထိုသူကပြောလိုက်ရကိုပါလေးတေခေါင်းကိုကုပ်လိုက်လေမဟုတ်ဘူးဗျကိုတောင်းရွှေ့ကလည်းတင်းတင်းကိုစိတ်ဝင်စားနေတာဟုတ်ကိုပါလေးကထိုသူနားခတ်၍ဒီတို့ပြောလိုက်လေထိုခါကြားမှပင်ထိုသူကအော်ဒီလိုလားဟုပြန်၍ပြော၏ထိုခါကိုပါလေးကအမှန်ကတော့ကိုတောင်းရွှေ့တယောက်တည်းမဟုတ်ဘူးဗျဒီဆိုင်မှာထမင်းလာကပေးတဲ့သူတိုင်းတင်တင်ကိုစိတ်ဝင်စားကြတာပဲမိတ်ဆွေကြီးခင်ဗျားစိတ်ဝင်စားဘူးလားဟုတ်ပြော၍အကဲဆန်းလိုက်လေထိုကထိုသူကခေါင်းကိုရှမ်းလိုက်၏ကျုပ်ဒီကောင်မလေးကိုစိတ်ဝင်စားပါဘူးကျုပ်ဒီဆိုင်မှာစိတ်ဝင်စားဆုံးကတော့ဗသားဟင်းချက်တဲ့လူပဲဟုတ်သူကပြောလိုက်ရကိုပါလက်ကရှည်လေတော့၏ဗသားဟင်းချက်တာတနေ့အတော့အဖွားကြီးဗျအဲ့ဒီမိမကြီးကိုခမည်းကလိုချင်လို့လားကျုပ်ပြောတဲ့စိတ်ဝင်စားတယ်ဆိုတာယူဖို့ပြောတာမဟုတ်ဘူးစိတ်ဝင်စားလို့စိတ်ဝင်စားတယ်ပြောတာမလွဲသာလို့ဒီဆိုင်ကမိမနှစ်ယောက်နဲ့တယောက်ယောက်ကိုယူရမယ်ဆိုရင်တော့ကောင်မလေးကိုယူပြီးသူ့တော်ကိုဝတ်သားဟင်းချက်ခိုင်းရမှာပေါ့ဒါမှလည်းတဘာဝကြားရမှာပေါ့ကောင်မလေးကိုမယူပဲဒီဆိုင်မှာထမင်းစားလို့ဖြစ်သေးတယ်ဆိုရင်တော့ဒီတိုင်းပဲပတ်စံပေးစားတာကောင်းပါလေကောင်မလေးကိုမယူဘဲနဲ့လေဒီဆိုင်မှာထမင်းစားနိုင်ခွင့်ရှိပါတယ်ကောင်မလေးကိုမယူခြင်းလဲမယူပါနဲ့ဟုတ်ကိုပါလေးကခန့်ငေါ့ပြောလိုက်လေဒီလိုဆိုလဲပြီးရောပေါ့ဒါဖြင့်ခမည်းသွားတော့ဟုတ်ထိုသူကပြော၏ကိုပါလေးလဲထိုနေရာမှရွှေ့မြည်လုပ်ပြီးမှနေအောင်လေမိတ်ဆွေနာမည်ပြောအောင်လေကျောင်းနာမည်မောင်မောင်လို့ခေါ်တယ်ကိုမောင်မောင်ဘာလုပ်ငန်းလုပ်ပါသလဲကျုပ်ကလက်မှုပညာကျောင်းမှာလက်သမားပညာသင်တဲ့ဆရာလဲလုပ်တယ်ကျုပ်ကိုယ်တိုင်လဲရွှေတဂုံဘက်မှာပရိဘောဂဆိုင်ဖွင့်ထားတယ်ဟုတ်ထိုသူကဖြေလိုက်၏ထိုကကြမ်းမှပင်ကိုပါလေးလဲတင်းတင်းပေးထားသောဖိတ်စာပေါ်တွင်ကိုမောင်မောင်ပရိဘောဂဆိုင်ပိုင်ရှင်ဟုရေးလိုက်လေ၏ပြီးလျှင်ကိုမောင်မောင်ဆိုသူအားဖိတ်စာကိုပေးလိုက်လေ၏ကိုမောင်မောင်လဲဖိတ်စာကိုယူ၍ဘေးသို့ချထားလိုက်ပြီးလျှင်ကိုပါလေးအားတို့သမီးလောင်းကိုပြောလိုက်ပါမင်္ဂလာဆောင်ကိုတော့ကြုံမလာနိုင်ဘူးတော်ကြာကြာရင်ဂရင်တစ်လုံးတော့လက်ဖွဲ့အဖြစ်ပို့လိုက်မယ်သူတို့သားဘသူလဲဆိုတာသိရအောင်ဖတ်ကြည့်အောင်လေသူတို့သားခမည်းမဟုတ်လားဘယ်နဲ့ကြောင့်ကျုံနယ်ကြီးပေးစားနေရတာတော့ဆန်နီဆိုရလူနဲ့ယူမှာဗျဟုတ်ကိုပါလက်ကပြောလိုက်လေခမည်းပြောတဲ့ဆန်နီကိုကျုံမသိဘူးဒီဆိုင်ကိုဘောင်းမေဘုံနဲ့အမြဲလာနေတဲ့သူဟာလေခမည်းမသိဘူးလားဩဟုတ်ပြီဟုတ်ပြီကျုပ်သတိထားမိပြီခင်ဗျားအနေနဲ့ဒီတစ်ခါတော့သတိထားဖို့ရာသေးတာကိုကျုပ်သေးသေးချာချာသတိထားမိပါလေသူလဲကျုပ်တို့လိုပဲဒီမှာထမင်းလာကပေးစားတယ်လို့မဟုတ်လားဖြူဖက်ဖြူရော်နဲ့မမချလေးပဲလေသူမျက်နှာကလည်းအင်္ဂလိပ်လိုလိုမြန်မာလိုလိုနဲ့တိတ်ပြီးမျိုးစစ်ပုံများဘူးအဲ့ဒီလိုမျိုးမစစ်တဲ့မမချလိုကောင်လေးကိုဒီမင်းလေးကဘာဖြစ်လို့ယူရတော့ဒီဆိုင်မှာယောက်ျားတွေအများကြီးရှိတာပဲတကယ်ဆိုခမည်းကိုယူရဲဆိုရင်တောင်ဟုတ်သေးတယ်ဟုတ်ကိုမောင်မောင်ကပြောလိုက်ရ
ကိုပါလက်ကြီးကအလုံးမိတ်ဆွေရဲ့မျက်စိထဲမှာတင်းနဲ့ကျုံနဲ့ထိုက်တန်နေတယ်ပေါ့ဘယ်နဲ့ကြောင့်မထိုက်တန်ရမှာတော့ခမ ्या ဟာယောက်ျားတစ်ယောက်နဲ့တူတယ်ပြီးတော့မြမစစ်စစ်တစ်ယောက်နဲ့လည်းတူတယ်ကျုပ်ဟာအဲ့ဒီမိန်းကလေးရဲ့အုတ်ထင်းသူဆိုရင်ဟုတ်မိမရှာကောင်းနဲ့မပေးသာဘူးခမ ्या နဲ့ပေးစားလိုက်မယ်မိတ်ဆွေဝတ်သားဟင်းတစ်ပွဲထပ်စားပါအောင်ကျုပ်ကျွေးပြရစေဟုတ်ကိုပါလက်ကပြောလိုက်လေထို့နောက်ကိုမောင်သည်ထမင်းစားပြီးလျင်ပြန်သွားလေညမကြမီ၌ချက်ကာရီကားကြီးတစ်စီးဖြင့်တင်တင်ဤဆိုင်သို့ဂရင်ကြီးတစ်လုံးရောက်လာလေတော့၏ထိုဂရင်မှာတင်တင်တို့မင်္ဂလာဆောင်အတွက်ကိုမောင်လက်ဖွဲ့လိုက်သောဂရင်ဖြစ်လေသည်တင်တင်သည်ကိုမောင်အားလွန်စွာကျေးဇူးတင်လေသည်ထို့ပြင်ကိုမောင်ဆိုသူအားစကားပြောရ၌ကြိုးစက်ဆက်နိုင်တော်လဲစိတ်သဘောထားမှမစိုးဘူးဟုမှတ်ချက်ချလေ၏နောက်တစ်နေ့ထမင်းစားချိန်တွင်ကိုမောင်မောင်ရောက်ရှိလာသောခါ၌တင်းတင်းသည်ငိုရို၍အလုံးရှုံနေ၏ဆိုင်တွင်မှထမင်းစားနေသူများမှလည်းထိုင်ရမလို့ထားရမလို့ဖြစ်နေ၏ကိုမောင်မောင်သည်ထုံးစံအတိုင်းတောင်စုံစပွဲသို့သွားကမသားဟင်းနှင့်ထမင်းကိုမှားလိုက်လေ၏ပရင်းစရာကိုပါလေသည်ကိုမောင်မောင်စပွဲသို့ရောက်လာပြီလင်ခတ်တော်ကုန်ပြီပြို့ဘာတွေခတ်နေရလဲတင်းတင်းအတွက်ခတ်တယ်ပြောတာတင်းတင်းကလင်းယူမှာမဟုတ်ဘူးလားလင်းယူတာမခတ်ပါဘူးကျုပ်မနေ့ကဂရင်တလုံးပို့လိုက်တယ်ဟုတ်ကိုမောင်မောင်ကမိမိပြောလို့သောစကားကိုဇက်တိုက်ပြောလိုက်လေဒုက္ခကိုပါလက်ကခမရဘာတွေလျှောက်ပြောနေရလဲဖြစ်တာဒီလိုဗျစန်နီတယောက်မနေ့ကပဲဘကိုးပျော်ဝဲစားထွက်တာမင်္ဂလာတုံးမှာကားမောက်လို့တဲ့ဒဏ်ရာကတော်တော်များတယ်တေဝဘက်ကများတယ်ဆိုပဲဟုတ်ပြောလိုက်ရကိုမောင်မောင်ကဟာတနာစရာပဲဖိတ်စာတွေလည်းရိုက်ပြီးကုန်ပြီဟိုကောင်လေးများတည်သွားရင်တော့ကောင်မလေးခင်ဗျာမှာအပြိုစစ်စစ်ကနေမုတ်ဆိုးမှဖြေအောင်မယ်ဟုတ်ပြောလိုက်လေထိုချိန်၌တင်းနေသည်စေယုံတို့တစ်ခေါက်ထပ်၍လိုက်သွား၏ညမကြမီ၌ပင်ဆိုင်အလုပ်သမားလေးတဦးစေယုံကပြန်လာပြီးတော့ပူကြီးအားကြီးရပူကိုစံနေတော့သေပြီဗျဟုတ်ပြောလိုက်လေထိုတန်ကိုဒီဇိုင်းလုံးကြားလိုက်ရ၏ထိုချိန်၌ကိုတောင်းရွှေသည်ထမင်းစားနေသည်ဖြစ်ရာထမင်းတစ်ပကံကုန်သွားသည်ဖြင့်နောက်တစ်ပကံထပ်ထည့်လိုက်လေ၏ထို့သို့ထမင်းထပ်၍ထည့်သည်ကိုကိုပါလက်ကမြင်၍သွားလေ၏ဟုတ်မှမြင်လားကိုတောင်းရွှေကြီးထမင်းတွေထပ်ထည့်နေတာဟုတ်ကိုပါလက်ကပြောလိုက်လေ၏ညမကြမီ၌တင်းတင်းလဲရှာကြီးတငင်ကိုချေ၍ဆိုင်သို့ပြန်လဲရောက်ရှိလာ၏တို့ကြောင့်ရွှေညာသူတင်းတင်းနှင့်စန်နီဘာသူတို့၏မင်္ဂလာဆောင်သည်ကံတရား၏ဖြည့်ဆည်းခြင်းကိုခံလိုက်ရလေတော့၏အထက်ပါဖြစ်ဖြစ်များဖြစ်ပွားပြီး6လခန့်ကြာသောအခါဗရင်းစရာကိုပါလက်သည်ကိုမောင်မောင်ထမင်းစားနေသောနေရာသို့ရောက်ရှိလာပြီလင်ကိုမောင်မောင်၏အခက်ကြုံမြင်ပြီပြို့ဘာတွေခတ်နေရလဲဗရင်းစရာကိုပါလက်ရဲ့ခမည်းလက်ပေါ်ကိုရာဟုစီးနေပြီလားဟုတ်ကိုမောင်မောင်ကပြန်၍မေးလိုက်လေမဟုတ်ဘူးဗျကိုတောင်းရွှေဆိုတဲ့ကောင်ကတင်းတင်းကိုအတင်းကတ်နေတယ်နှက်ပြငါကိုမှော်ဝီဘက်ပျော်ဝဲစားထွက်ဖို့တောင်စီစဉ်နေတယ်တင်းတင်းကလည်းလိုက်မလို့ခမည်းအခုပြောတဲ့အထိတော့ခတ်တာတစ်ခုမှမပါပါဘူးတောင်းရွှေကပျော်ဝဲစားထွက်မယ်လို့ညာပြီးခေါ်တာဗျဘသူမှမပါဘူးသူတို့နှစ်ယောက်แท้ရဲ့ကြံပါစေဗျာအဲ့ဒီလိုကြံလို့များရသွားရင်တော့ကျုပ်ကသူတို့မင်္ဂလာဆောင်အတွက်ဗီဒီယိုကြီးတစ်လုံးလက်ဖွဲ့လိုက်အောင်မယ်ကျုပ်ကတော့အဲ့ဒီလိုမဖြစ်စေချင်ဘူးကိုမမောင်ရဲ့တောင်းရွှေဆိုတဲ့ကောင်ကလူပြုံးမဟုတ်ဘူးသူမိမကအူဝင်မှာရှိတယ်နာမည်နဲ့တကွသိတယ်ဒီကောင်ကတင်းတင်းကိုလူပြိုးဆိုပြီးလှိမ့်ထားတာပြီးတော့နှက်ပြန်သွားမဲ့မှာဝီဆိုတာကလည်းဟောမျိုးစုံပေါ်တော်မူဖျားနာမှာဗျဘယ်ငိုသွားမဲ့ဆိုတာကြွကောင်းကောင်းသိတယ်ကောင်မလေးကတော့ရေလိပ်နစ်ပါပြီဗျအဲ့ဒီအိမ်ကစာရေးဆရာတယောက်ရဲ့အိမ်မြအဲ့ဒီစာရေးဆရာကအသက်50ပြည့်ရင်ရသေးဖို့ပြီးရသေးကြောင်းဖြစ်အသုံးပြုဖို့ဝယ်ထားတဲ့အိမ်ကလေးဗျဒီလူကလည်းတနစ်နေလို့အဲ့ဒီအိမ်ကိုတစ်ခေါက်ရောက်တာမဟုတ်ဘူးသူကရန်ကုန်မှာနေတာသူနဲ့တိရက်လူတိုင်းကပျော်ပွဲစားထွက်မယ်ဆိုပြီးတော့သွားတောင်းရင်သူကပေးလိုက်တာပဲ
အဲ့ဒီမှာတချို့ကသူ့စီရတော့ယူပြီးမော်ဘီကသူ့အိမ်ကလေးမှာချိန်ပြီးဖဲရိုက်တာရှိတယ်။သမီးစားချိန်တွေ့တာရှိတယ်။လင်မယားနဲ့နောက်မင်းလင်းတဲ့ကောင်းတွေလည်းပါတယ်။ခမည်းပြောတဲ့စာရေးဆရာကဘယ်သူတုံး။ဟုတ်မေးလိုက်ရ။ကိုပါလစ်ကကိုမမောင်၏နာနီတို့ကခစာရေးဆရာဘယ်သူဟုပြောလိုက်လေသည်။ထို့ကြောင့်ကိုမမောင်ကဟောသိတယ်သိတယ်သူ့စာတွေကျုပ်အများကြီးဖတ်ဖို့တယ်ကျုပ်နဲ့လည်းနည်းနည်းပါးပါးရှင်းနေပါတယ်ကျုပ်စီမှာဖျားစင်တစ်ခုအပ်ဖူးတယ်ဗျဟုတ်ပြောလိုက်လေထို့နောက်ကိုမမောင်သည်ကိုပါလစ်အားတစ်ဖက်ရည်တိုင်အောင်မြည်ဟုဆိုကာရွှေကုန်းတိုင်းဘက်သို့ခေါ်သွားလေတော့ဤနောက်တစ်နေ့နဲ့ရှင်းနိုင်ထိုးလောက်တွင်မော်ဝီမြို့အထက်ပေါ်တော်မူဖျားသို့သွားသောမင်းနီလန်းကလေးပေါ်တွင်ကားနှက်ကလေးတစ်စီးမောင်းနှင်၍နေလေရာထိုကားပေါ်တွင်ယောက်ျားတဦး၎င်း၏ဘေးတွင်မိန်းကလေးတစ်ဦးလိုက်ပါလာလေ၏။သူယောက်ျားနှင့်မိန်းမမှာကိုတောင်းရွှေနှင့်တင်းတင်းဖြစ်သည်ဟုဖော်ပြရန်လိုမည်မထင်တော့ပါ။ကိုတောင်းရွှေကြောင်ကြလာကြလား။တင်းတင်းတော့မလိုက်ရဲဘူး။ဘုမအဖောက်တွေရောင်းနေနေပါပဲ။ဘာမှမချောက်ပါနဲ့။သူ့ဆိုကကိုတောင်းရွှေသည်ကားကိုဆက်လက်မောင်းနှင်လာခဲ့ရ။ခြံတို့ရောက်လျင်ခြံတွင်သို့ကားကိုမောင်းဝင်လိုက်လေ။ခြံမှာဘားဝင်များတရက်ပင်များရှိ၏။ခြံလက်တွင်ပြင်တော်အိမ်လေးတစ်လုံးဆောက်ထားကခြံ၏နောက်ဖက်တွင်ဘားမောင်းနှံကိုအသုံးပြုရသောအုပ်ရည်တွင်တစ်ခုရှိ၏။ခြံတွင်၌လူသူတစ်စုံတစ်ယောက်ကိုမျှမတွေ့ရသဖြင့်တင်းတင်းကဘယ်မှလဲလူတွေတယောက်မှလည်းမတွေ့ပါလား။သူတို့နောက်ကျနေတာတင်းတင်းကိုမလိမ္မာဘူးတင်းတင်းရဲ့။လာပါအိမ်မတက်ပြီးဆောင်ရအောင်လူမြင်လို့မတော်ပါဘူးဟုတ်ဆိုကအိမ်တကားကိုဖွင့်၍တင်းတင်းအားအိမ်မတို့အတင်းခေါ်လေ၏တင်းတင်းလည်းအိမ်မတို့လိုက်၍တက်သွားရ၏ဒုက္ခကိုတောင်းရွှေကအိမ်တကားကိုပိတ်လိုက်လေ၏ပြီးလျင်တင်းတင်းအားအတင်းတိုင်းဖက်လေတော့၏တင်းတင်းကရုံ၏ကိုတောင်းရွှေကတင်းတင်းအားခြေချင်းချက်၍ကျမ်းမြင့်မော်တို့လဲချလိုက်၏တင်းတင်းကအော်၏ကိုတောင်းရွှေကပါဇက်ကိုပိတ်ထား၏တင်းတင်းကလုံကြီးကိုခြင်ထားရင်ခွေးမျိုးလူယုံမှဟုဆဲ၏ကိုတောင်းရွှေကတင်းတင်းကိုဘေးသို့ကိုရုပ်ကာယာကြီးအိတ်လိုက်လေ၏ထိုချိန်၌မှာပင်ကိုတောင်းရွှေ၏နောက်ကျောစီမှဟဲ့ကောင်ဒီမှာခြေစမ်းဟူသောအတန်တန်ထွက်ပေါ်လာသဖြင့်နောက်သို့လှည့်ကြည့်လိုက်ရတင်းတင်း၏ရွှေညာသို့ထမင်းဆိုင်တောင်ကလေးတွင်ရည်သူနှင့်မြအရောတွင်မလုပ်ဘဲမုံတတေဖြစ်ထမင်းစားနေလေးရှိတော်သူဖြစ်ကြောင်းကိုကိုတောင်းရွှေကောင်းစွာမှတ်မိသွားလေ၏ထိုသူ၏လက်ထက်တွင်38ဖို့6လုံးမျိုးတစ်လက်ကင်ထားသည်ကိုလည်းတွေ့ရလေ၏ကိုတောင်းရွှေသည်ကြောက်ကြောက်လန့်လန့်ဖြစ်ခမားခမားဟုပြောလိုက်လေ၏တင်းတင်းမမူရှက်လွန်းသည်ဖြစ်ငိုကြွေးနေလေ၏ဒုက္ခမုံတတေလူကမင်းဟာလူယုံမှာပဲမင်းမှာတာကြီးမရာကြီးရှိရတဲ့နဲ့ဒီမင်းကလေးကိုဘာဖြစ်လို့ကြံစီရတော့ဟုတ်ပြောလိုက်စင်ပါပဲအိမ်မော်တို့နောက်ဖေးပေါ့မှနောက်တယောက်တက်လာပြန်၏ထို့သူမှာဗေဒင်းစရာကိုပါလစ်ဖြစ်၏ကိုပါလစ်ကိုမြင်ရင်တင်းတင်းကဟဲ့ကိုပါလစ်ကြီးတင်းတင်းကိုကဲပါအောင်ဟုတ်ပြောလိုက်ရကိုပါလစ်ကနင်းကိုကဲဖို့ဟောဒီကိုမမောင်ကိုငါကသတင်းပေးလိုက်တာငါအလောက်ကကဲဖို့မဟုတ်ဘူးကိုကောင်းကိုကံဖို့အလုပ်ပဲရှိတာဟုတ်ဆိုကကိုတောင်းရွှေ၏ရင်ဝါကိုခြေတော်ဖြင့်စောင့်ကန်လိုက်လေ၏ထို့နောက်ကိုမမောင်သည်တောင်းရွှေထံမှမော်တော်ကားတော့ကိုယူ၍တင်းနေလာဘာမှရှက်လည်းမရှက်နဲ့ကြောက်လည်းမကြောက်နဲ့ကားဝတ်တက်ဟုတ်ဆိုက၎င်းကမော်တော်ကားကိုမောင်းလေ၏ကိုပါလက်ကြီးလည်းအိမ်မော်မှပြေးဆင်းလာပြီလျင်နောက်မှတက်လေ၏မော်တော်ကားလေးသည်ဒါလန်အတိုင်းပြန်၍မောင်းထွက်သွားလေ၏အချိန်မီကိုကြီးရောက်လာပေလို့ပဲဟုတ်တင်းတင်းကပြောလိုက်လေ၏အချိန်မီရောက်လာတာမဟုတ်ဘူးမင်းညကလေးကကျွတ်တွနှစ်ယောက်ရောက်နေတာကိုတောင်းရွှေဆိုတာဘလို့လူစားဆိုတာတင်းတင်းကိုတိုင်သိရအောင်ခဏလေးစောင့်နေတာကျွတ်တွနှစ်ယောက်စလုံးအတွင်ကန်းထဲမှာရှိတယ်ဟုတ်ကိုမမောင်ကပြောလိုက်လေ၏ထို့ကားကိုပါလေကြီးကသူမိမကိုလည်းမနေ့ကတန်ညိုးရိုက်လိုက်ပြီ။ညသင်းမောင်းနဲ့လိုက်လာရင်ရန်ကုန်ကိုရောက်နေတော့ပြီ။
လိုက်လာဖို့လိမ့်စာကိုလည်းတင်တင်းဆိုင်လိမ့်စာပဲချုပ်ကပေးလိုက်တယ်ဟုတ်ပြောလိုက်လေကြီးဒါနဲ့နေစမ်းမအောင်ကိုပါလေကြီးရဲ့တောင်းရွှေကိုဘလို့လောက်ပြီးထားပစ်ခဲ့သလဲဟုတ်ကိုမမောင်ကမေးလိုက်ရခမောင်းနှစ်ယောက်လည်းအိမ်မွာဆင်းသွားရောကျုပ်လည်းသူ့ကိုခြေထောက်နဲ့နှစ်ချက်ဆက်ပြီးကန်သေးတယ်အဲ့ဒီမှာသူကကုန်းပြီးထားလာမယ်လို့မှပချက်ကိုလက်သေးနဲ့တစ်ချက်ထိုးလိုက်တာအယုတ်ကျိုးပြက်လဲကျပြီးငြိမ်သွားလေရဲ့ဟုတ်ကိုပါလေကြီးကပြောလေသည်ကားဆက်နှိုးနေတော့ဝုန်းနဲ့ကြားတဲ့အတန်ဟာဒီကောင်လဲကျသွားတဲ့အတန်ကိုဟုတ်ကိုမမောင်ကပြောလေသည်ဒီကောင်တော်တော်အသေးငယ်တဲ့ကောင်ပဲတခါလဲမေ့သွားတော့တာပဲဒါနဲ့ကျုပ်လဲသူ့အိတ်ထဲကပတ်စံအိတ်ကိုနှိုက်လာခဲ့တယ်ဒီကောင်မှာပိုက်ဆံတစ်ပြားမှမရှိတော့ဘူးအဲ့ဒီပိုက်ဆံကတော့ဇရေယာဘိုးဖြစ်ကျုပ်ယူလိုက်ပြီဟုတ်ကိုပါလေကြီးကပြောလိုက်လေသည်ဒုက္ခကိုမမောင်ကမရည်စဘူးအတန်ထွက်အောင်ရှည်လိုက်လေသည်ထို့နောက်ခမရလူကိုလည်းလက်သေးနဲ့ထိုးပတ်စံအိတ်ကိုလည်းနှိုက်လာခဲ့သေးတာကိုဒီကောင်ကတော့ဒီလိုလုံးမှတန်ငါကြမှာဒုက္ခကိုမမောင်ကဒီကောင်လုတဲ့ဌာနကစက်ပစ္စည်းတွေတန်တဲ့ပစ္စည်းတွေနဲ့ပတ်သက်တယ်ဗျအဲ့ဒါဒီကောင်ကကျက်တန်းကကလာပွဲစားတယောက်နဲ့ပေါင်းပြီးတတော်များများရောင်းဝယ်လုပ်ထားတယ်။အဲ့ဒီကိစ္စကကျုပ်မှာတသက်ထောက်ထားပြပြဆုံဆုံရှိတယ်။အဲ့ဒါနဲ့မနေ့ကကျုပ်လဲသက်ဆိုင်ရာကိုသတင်းပေးလိုက်ပြီးသက်ဆိုင်ရာကဒီနေ့ဒီကောင်းကိုဖမ်းမှတ်နေပဲ။ဟုတ်ပြောလိုက်လေ။၎င်းတို့ဤကားကလေးသည်မော်ဘီမှထောက်ကျန့်ထောက်ကျန့်မှမင်္ဂလာတုံမင်္ဂလာတုံမှရန်ကုန်တို့တရွေ့ရွေ့ရောက်ရှိလာတယ်တော့ဤ။ရန်ကုန်သို့ရောက်သောအခါ၌ကိုမမောင်သည်ရွှေတကုံဘက်သို့မမောင်ပဲဘာလံဘက်သို့မောင်းလာသဖြင့်တင်းတင်းကအကိုကြီးဘယ်ကိုမောင်းမလို့တော့ဟုမေးလိုက်ဤရုံးကိုမောင်းမလို့ဟုကိုမမောင်ကပြန်၍ဖြေလိုက်လေဤရုံးမှာဘာကိစ္စရှိလို့တော့ဟုတင်းတင်းကမေးလိုက်ရာကိုမမောင်ကတင်းတင်းကိုဒီလိုထားလို့မဖြစ်ဘူးအန္တရာယ်ရှိတယ်မကြာခဏဆိုသလိုဒုက္ခပေးမဲ့အကောင်တွေနဲ့တွေ့လိုက်မယ်။အဲ့တော့တင်းတင်းကိုကြောက်ယူလိုက်မှဖြစ်မယ်။ဟောဒီမှာစာချုပ်နှစ်စောင်းကျုပ်အသင်ရေးလာခဲ့တာကျင်နိုင်ရဲ့လား။ဟုတ်ပြောလိုက်လေ။တင်းတင်းကငြိမ်၍နေလေ။ထို့သောငြိမ်နေခြင်းမှာကိုမမောင်၏စကားကိုငင်းပယ်ခြင်းမရှိကြောင်းဖော်ပြခြင်းပင်ဖြစ်၏။ထို့နောက်တွင်ကကိုပါလေးအားတသက်အရာထား၍တင်းတင်းနှင့်ကိုမမောင်သည်လက်ထပ်လိုက်ကြလေတော့၏။တထပြီး၍ပြန်လာတော့ခါ၌ပရင်ဆရာကိုပါလက်ကကိုမမောင်တို့လှုပ်လိုက်ပုံကတော့ပိုင်နေဗျာကျုပ်ကမပိုင်သေးရင်ရှင်တော်နဲ့ဝင်နေတဲ့ချင်းကိုတောင်ထပြီးရိုက်တဲ့လူမျိုးမဟုတ်ဘူးပိုင်မှလှုပ်လို့ရှိတယ်ဟုတ်ပြောလိုက်ရတင်းတင်းကကိုမမောင်ဤဘိုက်ခောက်ကိုသူ၏လက်ကလေးဖြင့်ဆွဲလည်လိုက်လေဆိုင်တော့ပြန်၍ရောက်လာတော့ခါတော်ပူကဟဲသွားတော့ငါတယောက်နဲ့ပြန်လာတော့တယောက်နဲ့ပါလားဘလို့ဖြစ်တာလဲတင်းတင်းရဲ့ဟုတ်မေးလိုက်ရတင်းတင်းက၎င်း၏ဖြစ်ပျက်အလုံးစုံကိုဒေါပုအားပြောပြလေဒေါပုလည်းရင်၍နားထောင်လေတင်းတင်း၏စကားဆုံးသွားသောအခါငါပြောတယ်မဟုတ်လားဒီကောင်ကတထောက်မှမှ၆တိုင်နဲ့ပါတဲ့ဖြောင်းနိုင်လို့ဟာမျိုးကြောက်ဖြောင်းနိုင်များတခြားဖြောင်းနိုင်နဲ့မတူဘူးတိတ်ပြီးတက်ရပါလားဟိုမှာထိုင်းနေတာတောင်းရွှေမရပေါ့ဟုတ်ဒေါ်ပုကပြောလိုက်လေထိုနေ့မှစ၍ကြောက်ဖျောင်းနိုင်တဲ့တူတော်ကိုမမောင်နဲ့ရွှေညာသူတင်းတင်းတို့သည်အကျဉ်လင်မယားဖြစ်ဖြစ်သွားသည်ဖြစ်ရာကိုမမောင်လက်ဖွဲ့ခဲ့သောကလင်ကြီးမှလည်းကိုမမောင်နဲ့တင်းတင်းအဖို့မင်္ဂလာခန်းဝင်ပစ္စည်းဖြစ်ဖြစ်သွားလေတော့ဤထို့ကြောင့်ကိုပါလက်ကကိုမမောင်တို့များပိုင်နေဗျာသူမင်္ဂလာဆောင်အတွက်သူကိုယ်တိုင်ဂရင်ကြီးတစ်လုံးကြိုပြီးလက်ဖွဲ့ထားတယ်။ဟုတ်အကြာခဏနောက်ပြောင်းလေးရှိသည်။တင်းတင်းတို့မင်္ဂလာဆောင်ပြီးများမကြမီနိုင်ပင်ကိုတောင်းရွှေထောင်ကျသွားလေ။ကိုတောင်းရွှေထောင်ကျပြီးများမကြမီနိုင်ပင်ဗရင်ဆရာကိုပါလေကြီးသည်နှင်းချက်ကောင်းသောဒေါ်ပုကြီးအားခိုးပြေးသွားသည်ဖြစ်ရာတင်းတင်း၏ရွှေညာသူထမင်းဆိုင်သည်အပီးပိုင်ပိတ်လိုက်ရလေတော့သည်။